aku biar ma, tapi yulah jangan lari dua season je deh. Yo, lingkar lor di lima. Jadi ura aku tengok ni kau lihat kau slap B M D Y dot H D. Aku lima jila dia kamera suin, auto ma, no aku lima balik auto ma balik jila suin. B H D, hari aku muda dot kau slap I P Y D D S lesson, diploma doctorate study lesson dot P D F. Lalu gua, PhD Engineering Resource Online, IUI dengan kau itu dok konsle, bangunan yang PhD Engineering Resource Online dok Asia. Air lain aku dia tapi orang kiam apa kita. Lalu sekarang ini orang balas pun, doktor ini pasal dia inspirasi orang yang biasa. Diploma doctorate study dia alam dia ni sisi kredit wajib dia. Masa online dulu dia pun, dua ratus dua puluh kredit wajib. Masa awal dia advance standing perlu jadi. Jangan luar deh 120 nak kredit bank tu di doctorate ni pasal deh, no information ni ane biar study tu kosu luar macam ni. Elo, pernah masuk preliminary kosu ni, masa awal ni lo, no doctor saya itu dia luar tu, saya preliminary kosu ni lah boleh luar. Elo preliminary kosu apa, di kah apa leh soin, linga di mah, no master diploma resource lingo ayam masih lingo yun eh, ayam soin master diploma resource linga. No, kira dia kah masuk ni cuma masa di bawah boleh. Aiyah, alat tu ke sama dia, alat tu dah download lo. Visa itu ada, no kira dua malu ni, five five malu ni dah list web pula. Di mana aiyah balik masuk ni, no sih kau di mana balik. No, tu kira lo dah alat tu ke sama dia. Sebab sama dia, entah apa test pun di mana pilih ada, entah kira lo bi test pun download lo ba. Macam ni ke sama dia, jadi mana link pilih ada, entah link untuk download lo ba. Lo biar test pun dia lo ba, dah management sama dia, no. Nah, IT semari, nah renewable energy semari ni pasal deh. Dah balas ni, pelinga ni biar sahul download lama mesuah pare. Elok, air lima sih deh sahul dia oleh download lalu ya deh. No, ramah boleh be, tahu tak? Ni pasal deh, lim beri dia. Biasa engineer resource online atau ACM beri dia. Tahu kiri lalu lagi, lalu tuan yang mah sebab semasa ini sebab kiri lalu sebab apa lah? Sebab bala mah, ye jila, awak yang ni hari lu dah lau be, tahun lu lu ba, no, ayam bala lingu dah, dari tu awal lu ni dah lisi bala, di mah bala hari lu tahun lu lu, ayam ni sahul tahun lu lu ya, lah sebab ni pasal bala ni, di awak yang ni, no, biasa deh hari, ay sahul be tahun lu lu ba, dari tu awal tahun lu mana, five five lima bala ya, tahun lu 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 melayu, lah lisi be bala, no, di mah awak ni biasa deh tahun lu lu ba, ayam sahul dia tahun lu lu ya lah bali, dia dari tahun lu lu sahbi. Jadi saya baca ni pada dia beba lakuwa, no, ni lah jenis ni, elah ni pada tu, no, ni ni jenis beri tarik, ayam ayam ni sahul itu download lupa, no, alat tu ke macam ni ke, ayam cila ni, no, sahul jalan si me, no, highway engineer ni si me, rainbow concrete si me, hydraulic si me, ni beba lakuwa ni biar, no, lucu ni le, no, ni lah jenis le, ni kat specialisation lucu ni le, no, elah ni pada dia, ni lah jenis ni baca ni pada sahul, ayam ni download lulu ya. Nah, sahul tahun lalu apa boleh? Kena nak kubi dah boleh, biasa yang tahun lalu. Nama oleh masa diploma ni tahun lalu lalu yang ni. Elo, dah preliminary course mah, phase one mo, phase one ni ni ya, jom lari ni ni ya soin. Aisyah sahul lela me, lela bila mah, tuan di page dia study rapu ye me. Aisyah rapu ye dek ama bapa ni buku review lewa me. Aisyah sahul ni pasal tu, cakaplah tu kujen si mah, ye jide key concept dek, key formula dek, key theory dek, pelajar application dek ye me. Nabi eri, no, dilo. Konsep dia macam dekat letu ini mah belu, atau pun mula soal ini ame, eh, ada ni pasal dek luar lu Asia me, topu ame, nampu ka? Kau ni pasal dek, no? Kau, information ini ame, komen ini ame, pe. Elo, ay, rapu wa, tunggu, tunggu ini ame, sah tunggu ni lah ame, ni lah biar rapu tunggu ini ame, no? Rapu tunggu ni be, ni dek kah macam ni, tapi demi kosu piwa me, tapi demi kosu kalau wanya dah macam ni, wanya mah ni lah biar kah macam. Kalau PY, PY ni, jangan lupa, no, di PhD bukan buat tu. Honest, masa awal itu dah macam ni, dah macam biar PhD tu apa? PhD tu ada kah macam ni, face tu ni ni ya, no, dah face one mal, face one lor, dah suai mian lor, face one PY PY, tu ni face tu ada u data PY, no, face tu ada tu dah macam, no, dah ni ulang lor, face one sah ni dah macam, dah ni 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 ya, no. Di sahut dong ni lah ba, sahut aku nak jual berita ni resource ni sih ni, no, air resource ni aku jadi sahut dong, jual ba, jual biar ni lah ba, ni lah bi, tuan di pesis sih ni steady report itu jual ba,
No, and they don't chow la, say you may, and yellow the nature, say you may. Chow la, and be on the now, now face to tell you, yellow, what? No, the nature, you may, you may. No, that go, oh, what? Lila move on, movie, what? The chow la de lobo, Nelum, chow la, and Nelum, Lila, I know. Chow la, you know. No, Nalama, report the hood demo, no, and I didn't be alone. That face one be all. Face one be on my face to yellow, research lady. Research lady in a padello, no, research methods were barley, research disula barley, or shimia. Research lady in a padello level. တော့ဆိုင်ရာနှုတ်ဆိုကျွန်တော်ပြောပေါ်ပြထားတယ်ရစက်စ်ဝါပါတယ်နော်ရစက်မှာပြီးတဲ့နော်ဘယ်လိုကြိယာပစ္စည်းတွေသုံးလဲအဲ့ဒီခါမှာဆိုရင်နော်ဒီရစက်ပရော့စကရဲ့အဓိကအသင်းလုံးကပါတယ်အဲ့ဒီခါမှာတက်ဆိုင်ရာလစ်တရာတွေကိုလေ့လာမယ်ရစက်လုပ်တဲ့ခါမှာဆိုရင်ကိုလေ့လာတဲ့နော်ဘာကိုလုပ်မလဲစာပေးလုပ်မလားနော်စောက်ချလုပ်မလားတက်ဆိုင်ရာစာအုပ်ကိုလေ့လာမယ်နော်အဲ့ဒီလေ့လာမယ
ကိုယ်ကလုံးစီချင်းသလားအဲ့ဒါနဲ့ပတ်သက်တော့เนาะဘာအကြောင်းအရာလေးလာမယ်ဆိုတော့ကိုယ်ကပလင်လို့ပို့လို့လေလေးလာပြီးတဲ့အခါမှာဆိုရင်တော့အဲ့ဒါနဲ့ပတ်သက်တဲ့ပရိုပိုဆယ်ရေးရမယ်เนาะဘယ်စာအုပ်ဘယ်လိုလေးလာမယ်เนาะဘယ်လိုအကြောင်းအရာနဲ့လေးလာမယ်เนาะအဲ့ဒီခါမှာเนาะတချို့အချက်တွေကတော့ကွာလေတိတိရဆတ်ဆိုတာရှိတယ်ကွာလေတိရဆတ်ဆိုတာဘာလဲဆိုရင်လစ်တီချာလေးကိုလေးလာမှာအ
တော့ခေကိုမူတည်ပြီးတော့ပဲဆောက်ရဒီဇိုင်းတွေကတပြည့်ပြည့်နဲ့စမ်းစစ်တွင်လာတယ်ပြည့်စုံလာတဲ့ခါမှာဘယ်နော်မြစ်တွေတုံးမှာဘယ်လိုဒီဇိုင်းပုံစံမျိုးလုပ်ခဲ့တယ်နော်ဘယ်အချိန်မှာနော်ဘယ်လိုတိုးတက်လာတယ်ဒါမျိုးဟိုလေ့လာပြီးတော့နော်ဒါမျိုးလေ့လာမှုတွေဒါ quality တွေ research တွေရှိတယ်နော်အဲ့မှာဆိုရင်သူနဲ့ပတ်သက်တဲ့နော်ဒီဇိုင်းရဲ့ပြုတ်လုပ်တဲ့နီလန်းစင်တွေကဘယ်လိုပြောင်းလဲသွားတယ်အလက်ထရီကနေပတ်သက်လို့လဲဆိုလာဆဲတွေတိဆောက်တယ်နော်ဆိုလာတက္ကနော်လော်ဂျီကဘယ်လိုနော်အစီအစဉ်တွေပြောင်းလဲသွားတယ်အဲ့လိုမျိုးတွေလေ့လာတယ်ပြီးတော့မှ historical research ကတော့အဲ့ထုတ်လုပ်မှုနီလန်းစင်တွေတွေနေနဲ့နော်နှစ်အပိုင်းခြားနဲ့ပတ်သက်ပြီးတော့ဘယ်လိုနီးပညာအသစ်စားနေတိုးတက်လာတယ်လဲဆိုတာမျိုးလေ့လာမျိုး descriptive research ကတော့သူ့ကိုရှင်းလင်းပေါ်ပြတာပေါ့လေဒီပစ္စည်းတစ်ခုဒီအဆောက်အုံတစ်ခုမှာပါတဲ့ဒီဆောက်တဲ့အကြောင်းအရာတွေကိုပါစင်းနေပေါ်ပြတာတွေเนาะအဲ့လိုမျိုးဖြစ်တယ် explanatory design ကတော့ကိုကလက်တွေစမ်းစောက်တာเนาะဥမာအပြင်เนาะ solar net ပတ်သက် design လုပ်ခြင်းနဲ့ဆိုရင် sun irradiation ကိုမှတိုင်းတာခြင်းနဲ့ဆိုရင်ဗမာပြည်မှာရှိတဲ့နေရာအထက်နှမဘယ်အချိန်ကဘယ်အချိန်ဘယ်နာရီရောက်ဘယ်နာရီတွေတိုင်းတာတဲ့ result ကိုစုလောင်းတယ်ဒါတွေက explanatory design ပေါ့เนาะအဲ့အဲ့ဒါတွေယူပါယူတဲ့ခါမှဆိုရင်เนาะအဲ့ result နဲ့ပတ်သက်လို့က data တွေရလာတယ်ရလာတဲ့ data တွေကိုမှ analyze လုပ်ပါမယ် analyze လုပ်ပါမယ်အဲ့ဒါတွေကိုအဓိပ္ပာယ်ပေါ်ပြရမယ်အဲ့အဲ့ဒါ data နဲ့ပတ်သက် format တွေเนาะ research report ကိုရေးသားရမှာဖြစ်တယ်။အဲဒါပါလို့ဆိုရင် research log နဲ့ပတ်သက်တဲ့เนาะအဓိက engineering research မှာဆိုရင်เนาะဘာကို research log ကျင်တယ်လဲဘယ်လိုကိရိယာတွေသုံးမလဲသုံးတဲ့အခါမှာဘယ်လိုစာအုပ်စာနဲ့ကြည့်မလဲ free research ကိုဘယ်မှာသွားမလဲဒါတွေအားဖြင့် true research ဘယ်ဟာနဲ့ပတ်သက်တဲ့ formula တွေသုံးမလဲနောက်က literature review တွေဘယ်စာအုပ်တွေလေ့လာမလဲကိုယ်နဲ့ပတ်သက်တဲ့ research design မှာဆိုရင်ဘယ်အခြေရဘယ်အခြေစာအုပ်လေ့လာမလဲဘယ်အခြေဘယ်အခြေ free ကိုသွားမယ်ဘယ်အခြေဘယ်အခြေမှာเนาะဒါချာ historical research တွေလေ့လာမယ်ဆွေးနွေးမယ်ဒါတွေကိုယ်ကိုစီစဉ်ရမှာဖြစ်တယ်အဲအဲ့ဒါနဲ့ပတ်သက် research proposal ရေးရမှာပေါ့လေ research proposal ရေးတဲ့ခါမှာဆိုရင်တော့ဘယ်အချိန်မှာဘာလုပ်မလဲเนาะဘယ်အချိန်မှာဘာလေ့လာမလဲဘယ်အချိန်မှာဘာလုပ်မလဲဘယ်အချိန်မှာဘယ်အချက်ကိုလုပ်မလဲအဲ့လိုလုပ်ချင်အပြင်ဘယ်လိုအကျိုးရှိတယ်လဲကို research အတွက် final outcome အတွက်ဘယ်လို contribute လုပ်တယ်လဲเนาะဒါတွေကိုရေးရမှာဖြစ်တယ်ရေးတဲ့ခါမှာဆိုရင်ခုနပြောတဲ့เนาะ literature ရှင်းနေနဲ့ပတ်သက်လို့လဲเนาะသူ့ရဲ့เนาะအတိုင်းဒါအနဲ့နဲမှုတွေကိုပြောရမယ်အဲဒီ method ကိုဘယ်အခြေရဘယ်အခြေနေမှာလေ့လာခဲ့တယ်เนาะအရင်တော့လူတွေကဘယ်လိုလုပ်ခဲ့တယ်ဆိုတာလည်းပြောရမယ်နောက်တစ်ခါအဲ့ဒါနဲ့ပတ်သက်တဲ့ရှင်းလင်းချက်တွေကိုလုပ်ခြင်းနဲ့ research နဲ့ပတ်သက်ရှင်းလင်းချက်တွေရေးရမယ်လိုအပ်တဲ့စမ်းသပ်ချက်တွေရှိလုပ်ခဲ့ရင်လည်းပဲအဲ့စမ်းသပ်ချက်နဲ့ပတ်သက်တဲ့เนาะဒီအကြောင်းအရာတွေရေးရမှာဖြစ်တယ်ပြီးတဲ့အခါမှာ data တွေကိုကောက်ယူရမယ်အဲ့ data တွေကိုဖော်ပြရဖို့လိုတယ်ဒါပါဆိုရင် research နဲ့ပတ်သက်တဲ့เนาะအကြောင်းအရာကိုဖော်ပြတာဖြစ်တယ်အဲ့အဲ့ research နဲ့ပတ်သက်လို့เนาะ video ကိုဖော်ပြထားတယ်ဒီ video ကိုလေ့လာပါအဲ့မှာဒါ5 video download မလို့လည်းသူနဲ့ပတ်သက်တဲ့เนาะ lesson နဲ့ပတ်သက်တဲ့ note တွေကိုကျွန်တော်ဖော်ပြထားတယ်အဲ့ဒီ note တွေကိုလေ့လာရမယ် test book တွေဖော်ပြထားတယ်ဒါကို download လုပ်ပြီးတော့ test book တွေကိုလေ့လာမယ်အဲ့တော့ research လုပ်တဲ့ကာမှာ show research ကတော့ action research ဆိုတာရှိတယ် field ကိုတကယ်ပွားပြီးတော့မှเนาะလုပ်ရမှာဥပမာအဖြစ်เนาะចောင်းသားတွေရဲ့လေ့လာမှုတွေကိုเนาะစာစစ်တာတွေအဲ့လိုမျိုးတွေနောက်ကဒီเนาะ game ကို design လုပ်တဲ့ design လုပ်တဲ့မှာရေစိတ်ဝင်တာတွေဖြစ်တယ်နော် water pollution ဖြစ်တယ်အဲအဲ့ခါမှာဆို water pollution ကိုနော်ဟို free တွေကိုသွားပြီးကဲမှာတိုင်းတာကြီးတယ်တိုင်းတာစစ်ဆေးကြီးတဲ့ခါမှာနော်ဘလောက်
percentage ပေါ်လို့ ဖြစ်တယ် ဖြူတယ် ဘာကြောင့် ပေါ်လို့ ဖြစ်တယ် ဒါတွေကဆိုရင် action reset စီ เนาะ အဲ့တော့ ကို လုတ်တာမဲ့ အကြောင်း ရအောင် မူဒီမှာ action reset လုပ်မယ် လုတ်တဲ့ခါမှာဆိုရင် เนาะ data စုတွေကို ရွေးမယ် เนาะ အဲ့မှာ ဘယ်လိုလူတွေကို ပါမလဲ เนาะ ဘယ်လိုနေရာတွေမှာ သွားပြီးရွေးချယ်မယ် data တွေကို collect လုပ်မယ် data တွေကို analyze လုပ်မယ် နောက်ပြီး ထူးခြားချက်တွေ ပေါ်ပြရမယ် ဒါတွေကလေ action reset ဖြစ်တယ် အဲ့ဒါနဲ့ပတ်သက်တဲ့ business reset တွေကြတော့ education reset တွေမှာဆိုရင်တော့ object တွေပါတယ် theory တွေကဘယ်လိုအသုံးပြုတယ် เนาะ အောက်ကမ်းကဘယ်လိုရှိသလဲ เนาะ အဲ့ဒီအောက်ကမ်းနေနေရဆိုရင် reset နဲ့ပတ်သက်လို့ အကြောင်းအရာအသေး เนาะ အချင်းချို့ရေးသားရမယ် ရေးကြတဲ့ခါမှာဘယ်လို assessment platform တွေလုပ်မလဲ AI education မှာဆိုဘယ်လို management theory တွေပုံမလဲ အဲ့ဒီကမှာ reset နဲ့ training practice တွေဘယ်လိုပြုလုပ်မလဲ education theory တွေကဘယ်လိုအသုံးပြုမလဲ report ကိုဘယ်လိုရေးမလဲ entire process ကိုပြန်ပြီးတော့ เนาะ ဘယ်လိုသုံးပြမလဲ ဒါအရာဆိုရင် reset နဲ့ပတ်သက်တဲ့အချက်တွေဖြစ်တယ် အဲ့တော့ public policy ကတော့ higher education research တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေဖော်ပြထားတယ် review တွေနဲ့ပတ်သက်တဲ့ဖော်ပြထားတယ် ဖော်ပြတဲ့ခါမှာဆိုရင် အဲ့ဒီမှာနဲ့ပတ်သက်လို့เนาะ ဒီ research ကိုနဲ့ပတ်သက်လို့ဒီ exercise လုပ်ရမှာ ဒီ စာအုပ်တို့ ရွေးလိုက် ရွေးတဲ့ခါမှာ ဒီ စာအုပ်ကဘယ်လို စာအုပ်တွေ ရှိသလဲ เนาะ ဘယ်လို research တွေအသုံးပြုထားသလဲ အဲ့ကမှာ ဘယ်လို literature တွေကို review လုပ်ထားသလဲ เนาะ ကိုယ့်ရဲ့ research design ကိုဘယ်လို plan လုပ်သလဲ research profile ကိုဘယ်လို ရေးထားလဲ quality research ဘယ်လို ရှိသလဲ historical research လား descriptive research လား now statistical technique ဘယ်လို သုံးသလဲ quantitative study မှာ data source တွေ သုံးပြုတာ သုံးပြုတဲ့ now instrument တွေ သုံးထားတာ ရှိသလား now အဲ့ စာအုပ် ကြည့်တဲ့ကောင်က ဘာ ပါတယ် ဆိုရင် အကုန်လုံး kit တစ် လုပ်ပေါ့လေ တစ် လုပ်ပြီးတော့ ဘယ် အချက်မှာ ဘာ ဘယ် စာမျက်နှာမှာ တော့ data ရ ဖော်ပြထားတယ် ဆိုတာ ကို ဒါ စာအုပ် တွေ လာပြီး အခါမှာ အဲ့ဒါနဲ့ ပတ်သက် ဒီ အကြောင်းအရာ တွေ ဘယ် မျက်နှာမှာ ဘယ် slide မှာ အဲ့ အကြောင်းအရာ တွေ ပါသလဲ ဒါကို tick လုပ်ရမယ် ဒါ exercise လုပ်ရတာ ပေါ့ အဲ့ လုပ်တဲ့ခါမှာ ဆိုရင် ဒါကတော့ reset နဲ့ ပတ်သက်တဲ့ စာအုပ် ဖတ်ကြည့်လိုက် ဖတ်ကြည့်လိုက် ရင် အဲ့ စာအုပ်မှာ ရှိတဲ့ အချက် အလက် တွေ moody မှာ ဒါ quality reset လုပ်ထားလား historical reset လုပ်ထားလား ဒီ အချက် လက် ကို ကိုယ် အနေနဲ့ เนาะ ဟို ဘယ် page မှာ ပါသလဲ ဆိုတာ ကို ဖြည့်လို့ ဖြည့်ပြီးတော့ เนาะ internet ဆိုပြီး internet ဘယ် URL မှာ ပါတယ် ဆိုတာ ကို ဖော်ပြ ဒါဆိုရင် reset နဲ့ပတ်သက် exercise ဖြစ်တယ် အဲ့တော့ reset exercise ပြီးတဲ့ခါမှာ ဆိုရင်တော့ reset exercise page 2 ကတော့ ဒါ reset study ပေါ့လေ reset နဲ့ပတ်သက်တဲ့ data တွေ ဘယ်လို လေ့လာတယ် ဆိုတာ เนาะ quality တွေ reset တွေ ဘယ်လို ရှိတယ် ဆိုတာ literature review ဘယ်လို လုပ်တယ် ဆိုတာ ကို ဒါ တွေကို เนาะ emphasize လုပ်ထားတာ ဒါ phase 2 เนาะ reset study အဲ့ phase 3 ကတော့ ဒါ ကို အခြေခံပြီးတော့မှ reset process ကို proposal ရေးရမယ် အဲ့ sample 6 ကတော့ ဘယ်လို လဲ ဆိုရင် reset proposal ရေးရမယ် အဲ့တော့ เนาะ စစချင်းက 3 လအတွင်း reset proposal ရေးရမယ် ရေးတဲ့ခါမှာဆိုရင် เนาะ ဘာ ਨੇ ပတ်သက်လို့ เนาะ ဒီ fee ਨੇ ပတ်သက်လို့ ဘယ် အကြောင်းအရာကို ရေးမလဲ ဘယ်လို reset ကို ပုံမလဲ အဲ့ကမှာ reset နဲ့ ပတ်သက် plan ရေးရမယ် เนาะ ရေးတဲ့ခါမှာဆိုရင် reservation ရဲ့ ခေါင်းစဉ် ပေါ့လေ အကျန်း ဖော်ပြရမယ် ဖော်ပြတဲ့ခါမှာ အဲ့လောက်လိ ဘယ်လောက် အချိန် ကြာမလဲ ဆိုတာလည်း ဖော်ပြရမယ် အဲ့ topic ကို ရေးရမယ် ဘယ် topic ရေးမလဲ ဘယ် အကြောင်းအရာကို ရေးမလဲ เนาะ အဲ့ topic ਨੇ ပတ်သက်တဲ့ proposal ရ ချင်းချင်းလင်း ဖော်ပြရမယ် အဲ့ဒီ fee ਨੇ ပတ်သက်လို့ เนาะ ဒီဟာ ਨੇ ပတ်သက်လို့ ဘာကြောင့် ကိုက ရေးချင်သလဲ ဘာကြောင့် ဒီ reset ကို လုပ်ချင်သလဲ เนาะ အဲ့ဒါကို ကိုက ချင်းချင်းလင်း ဖော်ပြရမယ် ဖော်ပြတဲ့ခါမှာဆိုအဲ့ဒီခါမှာ အရေးကြီးတဲ့ချက်က အဲ့ reset ကွာဆိုရင်ဒီ knowledge ကိုမှကိုယ့်ရဲ့ ဗဟုသုတကိုဘယ်လို reflect လုပ်လဲ ဆိုတာကို ဖော်ပြရမှာ ဖြစ်တယ် အဲ့တော့ reset question ရေးရမယ် reset question ကတော့ เนาะ reset question ကို ရေးရမယ် ဥပမာအဖြစ် เนาะ solar cell နဲ့ ပတ်သက်တဲ့ เนาะ energy efficiency လုပ်ချင်တယ် ဆိုရင် solar cell efficiency ကဘာအချက် ပေါ် မူတည်နေလဲ ဒီအချက် เนาะ efficiency ကိုဘယ်လို တိုးတက်အောင် လုပ်မလဲ ဒုတိယအချက် efficiency တိုးတက်ရရင် ဘယ်လို အကျိုးရှိမလဲ เนาะ ဒါ question ပေါ့လေ အဲ့ အဓိကကြတဲ့ question 3 ခုကို ကိုက မေး မေးပြီးတော့မှ အဲ့ เนาะ question ကို ਨੇ ပတ်သက်တဲ့ เนาะ လိုအပ်တဲ့ เนาะ အထောက်အထားတွေ ဘယ်လို ရှာမလဲ ဘယ်လို เนาะ စမ်းသပ်မှုတွေ ဘယ်လို လုပ်မလဲ အဲ့အရာတွေကို เนาะ ဘယ်လို ဖော်ပြရမလဲ ထို့အတွက် server သမားနဲ့ ပတ်သက်လို့ကလည်းပဲ engineering test board ကို design လုပ်တယ်ဆိုပါစို့ เนาะ ဥပမာ structure နဲ့ ပတ်သက်တဲ့ เนาะ test board ကိုကိုက ရေးချင်တယ်ဆိုပါစို့ အဲ့တော့ အဲ့ test board က structure နဲ့ ပတ်သက်လို့က เนาะ ဘယ် အခုအချိန်နေမှာ ဆိုရင် เนาะ ဒီ kit เนาะ kit mean design နီး စနစ်တဲ့မှာ ဘလို structure တွက်ချက်နီးကို အဓိက ထားပြီးတော့ သုံးနေသလဲ နံပါတ် 1 ချက် เนาะ အဲ့လို သုံးတဲ့ เนาะ structure တွက်ချက်နီးကို မူတည်ပြီးတော့မှ ဘယ်စာအုပ်တွေကနေပြီးတော့ reference resource တွေ ရနိုင်သလဲ ရတဲ့ဟာကို ဘလို စုပြီးပြီးတော့ တင်ပြမလဲ เนาะ တင်ပြချင်းရမေး ဘလို အကျိုးရှိမေးမလဲ ဒါတွေက reset question ပေါ့လေ အဲ့လို reset question မျိုးကို ကိုက ရေးသားရမေး ရေးပြီးတော့မှ အဲ့ reset question နဲ့ ပတ်သက်လို့ ဘယ် အထောက်အထားတွေ ဘလို ရှာမလဲ ဘလို เนาะ စုစည်းမလဲ ဘလို တင်ပြမလဲ เนาะ ဒါတွေကို ဆက်ပြီးဖော်ပြရမယ် ဒါ အဲ့တော့ အဲ့ for ကို လုပ်မဲ့ လုပ်ငန်းစဉ်ကိုမှ เนาะ အကြီးကျယ်ဖော်ပြခြင်းသည် ဒါ reset proposal လို့ ခေါ်တယ် เนาะ အဲ့ reset proposal မှာဆိုရင် အဲ့ အချက်ကို ရေးရမယ် ရေးတဲ့ခါမှာ ကို အနေနဲ့က quantitative reset လုပ်မလား qualitative reset လုပ်မလား qualitative reset ဆိုတာတော့ စာအုပ် စာသားတွေ လေ့လာ quantitative reset ကတော့ feeding မှာသွားတာ ဥပမာမေး structure နဲ့ ပတ်သက်တဲ့ design လုပ်မဲ့လူက qualitative reset အနေနဲ့က test board တွေ ရှာဖျားမယ် အဲ့ရနေနီးစည်ကိုစုစောရမယ်
quantity ni saja lor di ni ko ma letui ti sawi lomba ma be ni aria be kong ni a be ti sawi lomba be ini a belu ni o bong ni dulu so aku wa no siapa yang dah so quantity ni quantity ni lor no kuat cah mukhi de eh cah dia luar dia popiam ni popiam dia kama so no no quantity ni le udah be ni belu ya le quantity udah be ni belu ya nak kulo miss lo lo le ya le no alam ni no rasa ku proposal ni ama kira ye de kama so guna jor de rasa question ni no ya la Yala Vidoma, I dress up question you, ma. Below Pimle, no, I dress up work, dress up question ya. Go Lila Mu, a young yana blue, Sessan is less Uradu, Pobiame, and Edana Badder, the saga, Fia, Steady Blue, Siamne, Dalu Pobiama, Pit. Peter Kamasui, Eddie the Sanna Badder, go Yashi, the Probu Serigo, ma. The Sabi by Yami, no, Ama Adigari Yama, body. Go never the day. Well, Maya, this is him, Yamasui, Adigari Yami, no, Adigate Donghu Legu, no, Naku Donghu Elu Yami. ไอ้อาร์ติเคิลนี้เยียบิ้วเต็มจ้ะวะเนาะไอ้ดาเต็มจ้ะได้คํามาอาร์ติเคิลเนี่ยเต็มจ้ะรู้ยาได้ดําเนี่ยพาวเวอร์พอยต์เนี่ยเต็มจ้ะรู้ยาได้ซีมินาปုံสารนู้นเนี่ยเต็มจ้ะรู้ยาได้เนาะไอ้คํามาส่วนอะคูเลยออนไลน์ชื่อดอกดีเฟซบุ๊กดีไวน์เนี่ยแหละเต็มจ้ะรู้ยาได้ไอ้ดาดิคุณรู้ดาดีดาเนาะดีดาดิโกเต็มจ้ะหมดเลยเต็มจ้ะเต็มจ้ะพี่ได้คํามาเนาะเฟซบุ๊กเนี่ยปัดเลยดีดาคอลเลคชั่นลงอ่
ရဇက်ကဘလို့ရှိလဲနဲ့ဘေးနေရစပယ်နေရဘလောက်ထွက်လာမလဲเนาะအဲ့ဒါမျိုးเนาะဒီ electrical renewable energy နဲ့ solar နဲ့ပတ်သက်လို့လည်းပဲ solar cell solar စနစ်เนาะအဲ့ဒါကိုဒီဇိုင်းလုပ်တဲ့ဟာကိုရေးရမယ်ရေးတဲ့ခါမှာအဲ့ဒီဇိုင်းမှာဆိုရင်ဘလို့ parameter တွေသုံးတယ်ဒီ result တွေကဘလို့ထွက်လာတယ်ဒါတွေကိုဖော်ပြရမှာဖြစ်တယ်ဘလို့ software တွေသုံးတယ်ဒါတွေမျိုးတွေအားဆိုရင် data collection မျိုးတွေဖြစ်တယ်ဒါ phase 4မှာเนาะအဲ့ဒါ phase 3ပြီးတဲ့ခါမှာ phase 4 data collection လုပ်ပြီးတော့မှ phase 5မှာဆိုရင်သီးစည်ကြီးကိုရေးရမှာဖြစ်တယ်သီးစည်ရေးတဲ့ခါမှာဆိုရင်တော့အားလုံး6000ရေးရမယ်မြန်မာလိုเนาะဒါပေမဲ့အင်္ဂလိပ်လိုရေးပါဘာလို့နိုင်ငံခြားအစ်စ်မှာဆိုတော့အင်္ဂလိပ်လိုရေးရမယ်ရေးတဲ့ခါမှာဆိုတော့ executive portfolio ကို3000ပါတဲ့ဟာကိုလည်းရေးရမယ်ဒီသီးစည်နဲ့အချင်းချုပ်ပေါ့လေအဲ executive portfolio ရေးရမယ်သီးစည်က3000ပါနေအဲ့တော့သီးစည်ကိုလုပ်တဲ့ခါမှာဆိုရင်အဲ့မှာပေါ်ပြတဲ့เนาะ knowledge ကိုပေါ်ပြရမယ်เนาะအခန်းနေတင်တော်လို့ခွဲပါခွဲပြီးတော့မှအဲ့အခန်းတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရှင်းရမယ်เนาะရှင်းလင်းဖော်ပြရမယ်အဲ့အရာတွေကိုလို့ဖော်ပြရမယ်အဲ့မှာ data တွေဘယ်လိုသုံးပြုလဲเนาะဘယ်လိုเนาะ research ပြုလုပ်ကြလဲအဲ့အရာမျိုးတွေလည်းဖော်ပြရမယ်ဖော်ပြတဲ့ခါမှာဆိုရင်အဲ့ဒီနဲ့ပတ်သက်တဲ့ကိုယ့်ရဲ့เนาะ answer တွေကိုယ် information တွေကိုယ့်ရဲ့ support လုပ်တာတွေနောက်ကဘယ်လိုเนาะ analysis လုပ်တဲ့စနစ်တွေစူးစီးတင်ပြမှုတွေသုံးသချက်တွေเนาะအဲ့ကိုယ့်အချက်လက်တွေကိုမှအထူးเนาะတင်ပြမှုတွေအဲ့အရာမျိုးတွေကိုထည့်ပြီးရေးတဲ့ခါမှာဆိုရင်ဒါပြီးရင်ဒါเนาะတီးစစ်ပြီးပါအောင် CO2 တီးစစ်ပြီးရင်အဲ price ကတော့တီးစစ်တဖန်ပေါ့လေတီးစစ်တဖန်ကတော့เนาะအဲ့ STC Technology ရဲ့ University တီးစစ်တဖန်ဆိုရင်တော့အဲ့ရတော့ပါမောက်ခါရတယ် question နဲ့ email နဲ့မေးမှာပေါ့လေကျွန်တော်ကတော့ဟိုကနိုင်ငံခြားကမေးမှာဆိုတော့ email နဲ့အဓိကမေးမှာเนาะဗမာပြည်မှာကတော့ဒေါက်တာထားမြတ်မယ်ဒေါက်တာသွင်သူလင်းကသူတို့ကလိုအပ်သလိုပေါ့ Viber မေးမယ်ကျွန်တော်ကလည်းလမ်းပြီးเนาะဟိုဟိုကနဲ့ပို့ဖေးဖုန်းနဲ့ဖြစ်ဖြစ် Viber နဲ့ဖြစ်ကျွန်တော်မေးလို့ရတယ်။နိုင်ငံခြားအချို့ဆရာတွေကတော့သူကနော်ဟိုပါနဲ့ email နဲ့ကျွန်တော်ပြင်ပြမယ်။ပြင်ပြပြီးတဲ့ခါမှဆိုရင်တော့အဲ့ဒါနဲ့ပတ်သက်လို့ assessment လုပ်မယ်။ assessment လုပ်တဲ့ခါမှ phase 1နဲ့ပတ်သက်တဲ့နော်ဒါ assessment ပုံစံပေါ့လေ။ documentation နော် phase 1နဲ့ပတ်သက်တဲ့ assessment ပုံစံတွေ document analysis တဲ့ပုံစံတွေ phase 2နဲ့ပတ်သက်တဲ့နော် publication assessment လုပ်တဲ့နမူနာပေးထားတယ်။နောက်က phase 5နော် phase 2 phase 3 literature review နဲ့နောက်က phase 3နဲ့ပတ် research proposal နဲ့ပတ်သက်တဲ့ assessment ပုံစံပေးထားတယ် phase 4နဲ့ပတ် literature review နဲ့ပတ်သက်တဲ့ assessment ပုံစံနော်နောက်က phase 5နဲ့ပတ်သက်တဲ့ thesis နော် assessment ပုံစံဒါတွေကပေးထားတာဖြစ်တယ် thesis assessment ပုံစံတွေဒါတွေကိုဖတ်ကြည့်ပါ thesis မှာဘာအချက်လက်တွေပါလဲဆိုတာကိုလည်းပါနော်ရေးပြထားတာဖြစ်တယ်နောက်က overall assessment နော် overall assessment ပြီးတဲ့ခါမှဆိုအားလုံးပြီးတဲ့ခါမှဆိုရင်လိုအပ်သလို doctorate ပေးဖို့အတွက် overall assessment လုပ်ရပုံစံဖြစ်တယ်အဲဒါနဲ့ပတ်သက်လို့ဆက်ပြီးဖော်ပြထားတာဆိုရင်ကျွန်တော်ရေးခဲ့တဲ့เนาะ thesis နဲ့ပတ်သက်တဲ့နမူနာတွေပေးထားတယ်နမူနာတွေ data analysis tool တွေအဲ့ဒါတွေကိုဖော်ပြထားတယ်ကျွန်တော် thesis ကိုဒီမှာဖတ်ကြည့်ပါနမူနာဖတ်ကြည့်ပါเนาะ thesis နမူနာပေးထားတယ်သူနဲ့ပတ်သက် sample paper တွေရေးထားတယ် publication assessment နဲ့ပတ်သက်တဲ့เนาะနမူနာကိုပေးထားတယ်သူရဲ့ reference တွေပေးထားတာဖြစ်တယ်အဲ့တော့ဒါကဘာလဲဆိုရင် doctorate နဲ့ပတ်သက်လို့เนาะဒီ phase 1 phase 2 phase 3 phase 4เนาะအဲ့ဒါတွေနဲ့ပတ်သက်ဘယ်ချက်တွေမှာเนาะဘယ်လိုလုပ်ရမလဲဆိုတာဖော်ပြထားတာဖြစ်တယ်အဲ့တော့နော်ဒီ get date နှစ်ယောက်မှာဆိုရင်ဒေါက်တာနှင်းယူလင်းအနေအဲဒေါက်နှင်းယူလင်းအနေနဲ့อ่ะဆိုရင်စစရေးမှာเนาะဒီလို perical course ကိုလုပ်ရမယ်လုပ်တဲ့ခါမှာစာအုပ်သုံးဖို့လေ့လာပါတအုပ်ကိုစာမျက်နှာ20စီနဲ့ study report ရေးပါအဲ6လနဲ့တစ်နှစ်အချိန်ယူမယ်
Now, Tosu and Mingaro, no, the Fezuma, the doctor, the Sasre, the Nepato, the Uriya, Peta Bibi, no, Pay the Rio to Same, Sade Kamaswe, the Sakrubu, the Osabi Yame, no, the Sakrubu Yame, the Sakrubu, no, Elana Patate, Ku, Kounsin Yiva, Kounsin Yiva, no, Kue, the Sakrubu, but the Thai Lango Yiva, Probu, say, Rabu Yiva.ยีบีได้คามาไอ้โปรโพเซลจนเราอนีจนเราสิปู่บ่าจนเราอนีเนี่ยสิงห์กลิ้มเนี่ยยูนิวาซีโอปู่ไปมั้ยปีได้คามาไอ้ด่าเนี่ยปัดตะโลรัสก็ซะပြီးတော့လုတ်ပါเนาะรัสလုတ်ပါรัสလုတ်ခဲ့คามาဆိုရင် data analysis လုတ်ပါ literature review ကိုလုတ်ပါနောက်ကเนาะတက်ဆိုင်ရာเนาะ article တွေရေးပါရေးပြီးတဲ့คามาဆိုရင် thesis ဆက်ပြီးတော့ရေးလို့ရအဲ့ဒါဒီ phase 2နဲ့ phase 3နဲ့ phase 4ကအတူတူလုတ်လို့လည်းရတယ်အဲပြီးတဲ့คามา ready ဖြစ်ပြီဆိုရင် thesis ဆက်ပြီးရေးရမယ်အဲ့တော့လုတ်ဖို့အခြေရတော့เนาะနောက်6လနဲ့တစ်နှစ်တွင်းပေါ့လေ6လတစ်နှစ်အတွင်းမှာเนาะ phase 3နဲ့ phase 4ကိုပြီးအောင်လုပ်ပါเนาะအဲ phase 5ကတော့နောက်တစ်နှစ်ဆိုရင်เนาะ TC ရေးမှာတော့ PhD ရောက်ရှင်းမှာ3နှစ်ပေါ့ခင်ဗျားဆက်လုပ်ခဲ့တာ2008ကဆက်လုပ်ပြီးတော့2008 2009 2010အဲ2018ကဆက်တော့2018 19အဲ18เนาะနှစ်လား19နှစ်လဲ20နှစ်လဲ21နှစ်လဲလောက်ဆိုပြီးပြီးမှာပေါ့เนาะအဲ့တော့အခုအနေနဲ့ရပါလဲဆိုရင်เนาะ TC နဲ့ပတ်သက်လို့เนาะ Pro Research Professor ကိုဆက်လုပ်ဗျာ Facebook မှာထူးတဲ့ data thesis data collection ကိုစလုပ်ပါပြီးတဲ့ခါမှာဆိုရင်6လတစ်နှစ်เนาะ i log ဒီအခြေယူเนาะအနည်းဆုံး6လတော့အခြေယူပေါ့เนาะအများဆုံးတစ်နှစ်ပေါ့ပြီးရင် thesis စရေးရမယ်ရေးပြီးရင်เนาะเนาะ like finalization stage သွားမှာပေါ့လေเนาะအဲ့ဒါဒါကပါလဲဆိုကျွန်တော်အခုပြောပြတဲ့အစီအစဉ်တွေကပါလဲဆိုရင်ဒီ PhD နဲ့ပတ်သက်တဲ့เนาะ phase 1 phase 2 phase 3 phase 4 phase 5เนาะအဲ့ phase တွေမှာဘယ်လိုလုပ်ရမလဲဘယ်လိုလေ့လာရမလဲဆိုတာတွေဖော်ပြထားတာဖြစ်တယ်အဲ့တော့เนาะအဲထို့အတူပဲဒေါက်တာလှမြတ်မွန်းနဲ့ဒေါက်တာပင်သူလင်းရလဲသူတို့ရဲ့အတွေ့အကြုံတွေကိုသူပြောပြမယ်သူတို့ရဲ့ instruction တွေပေးမယ်ပေးပြီးတဲ့ခါမှာဆိုရင်တော့အဲကျွန်တော်နဲ့အခုเนาะဆက်ပြီးတော့ဆွေးနွေးလို့လည်းရတယ်ဆွေးနွေးဆွေးနွေးရမယ်ဆွေးနွေးတဲ့ခါမှာဘာတွေသိချင်တယ်ဘာတွေမရှင်းသင့်ဘူးလဲเนาะအဲဘာတွေထပ်ပြီးတော့ကျွန်တော်ကူညီပေးရမလဲဆိုတာကိုလည်းထပ်ပြီးဆွေးနွေးလို့ရပါတယ်